အလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်အရောက်တိုင်းဖျားကောင်းကြီးပေးပါစေယေရှုနာမဖြင့်ကောင်းကြီးပေးပါတယ်ဒီနေ့အလင်းပေးမဲ့ခေါင်းစဉ်ကတော့ကျွန်တော်တို့မတုံးတက်တဲ့နော်ကျွန်တော်မတုံးခဲဘူးမတုံးတက်ဘူးနော်ကျွန်တော်အထဲမှာကြွယ်ဝချင်းတကူသုံးခုရှိတယ်ကျွန်တော်ယုံကြည်သူအရောက်တိုင်းထဲမှာတကူသုံးခုရှိတယ်အဲ့ဒီသုံးချက်ကငါတို့လူတိုင်းရှိနေတယ်ဒါပေမဲ့ငါတို့မတုံးတက်ဘူးဒီအကြောင်းကိုအလင်းပေးချင်ပါတယ်။နံပါတ်၁တစ်ချက်ကပါလဲဆိုရင်နှုတ်ဤတကူ Prophet Sakai တကူလို့ပဲပြောချင်တယ်နော် Prophet Sakai တကူလူတိုင်းနှုတ်ထဲမှာဖခင်ကတကူထည့်ထားပေးတယ်နော်မောရှေဟာဂျူးလူမျိုးတို့ခန္ဓာပြည်ကိုခေါ်သွားဖို့ခေါ်သွားတယ်ဒါပေမဲ့ကြောက်ပြီးတော့နော်အဲ့ဒီတရှို72ရောက်ပြန်လာတဲ့အခါမှာကြောက်ပြီးမှမောရှိကိုဘလို့အပြစ်တင်လဲဆိုရင်ငါတို့ကိုတောထဲမှာတည်ဖို့ခေါ်လာတာဆိုပြီးမှပြောပြီးမှသူတို့နောက်ဆုတ်သွားတဲ့အခါမှာသူတို့တည်သွားတယ်။ရိုးရိုးပြောမယ်ဆိုရင်တည်တဲ့မျိုးစီကိုကျဲလိုက်တယ်။ငါတို့ကိုတည်ဖို့ခေါ်လာတာလို့သူတို့မျိုးစီကျဲလိုက်တော့ကြောင့်သူတို့သွားတည်တာဖြစ်တယ်။တကယ်တမ်းဆိုရင်သူတို့တည်ဖို့ခေါ်လာတာမဟုတ်ဘူး။တွေ့လားသူတို့နှုတ်ကအင်မတန်မှတကူရှိတယ်။ပြီးတဲ့အခါမှာကျွန်တော်တို့တုတ်တန်ချက်မှာပြောလဲဆိုရင်လေငါတို့နှုတ်ဟာနဲ့ငါတို့ကိုကြောမိမယ်တဲ့ပြည့်တဲ့ခါမှာဖះပါပြောဆိုနင်တို့ကြိုက်တာပြောတယ်နင်တို့ငါ့ကိုကြားအောင်ပြောစေလို့တဲ့အတိုင်းငါပြုတ်မယ်တဲ့မကောင်းတာပြောရင်ဖះကမကောင်းတာပေးမယ်ကောင်းတာပြောရင်ကောင်းတာပေးမယ်ကိုကြိုက်တာပြောကိုပြောတိုင်းနဲ့ကိုရတယ်အဲ့ဒါနှုတ်တကူဖြစ်ပါတယ်ဆိုတော့ကိုရဲ့နှုတ်စကားပြောခြင်းကအရင်တကူကြည့်တယ်ငါတို့ပြောလိုက်ရင်ပြန်သိမ်းလို့မရတော့ဒါစကားပြောတဲ့ခါမှာအင်မတန်မှနော်အရေးကြီးတယ်ကိုစကားကိုတေချာယူပြီးပြောเนาะကိုပြောလိုက်တဲ့စကားကကိုပြန်ကောက်လို့မရတော့ဘူးတနေ့တစ်ချိန်မှာကိုစီပြန်လာမယ်ဥမာအိမ်ထောင်မကွဲချင်အိမ်ထောင်ကွဲတယ်ဆိုတဲ့စကားမပြောနဲ့မတေချင်တေတဲ့အကြောင်းမပြောနဲ့မစင်းရချင်စင်းရတဲ့အကြောင်းမပြောနဲ့မဖျားချင်ဖျားတဲ့အကြောင်းမပြောနဲ့เนาะဘယ်တော့မှအနှုတ်စကားမပြောနဲ့အဲ့ဒီပြောတဲ့မြတ်အားလုံးဟာကိုစီပြန်ရောက်မယ်ဆိုတော့ကိုစကားကကိုပရော့ဖက်ပြုနေတာဖြစ်တယ်เนาะဒါကြောင့်မို့ကျွန်တော်ဟာကိုယ့်ကိုယ်ပေါ်မှာဘယ်တော့မှမကောင်းမပြောဘူးကောင်းတာရဲ့ပဲကျွန်တော်ပြောတယ်။ဘာကြောင့်လဲကျွန်တော်လိုချင်တာပဲကျွန်တော်နေ့တိုင်းပြောတယ်ကျွန်တော်နေ့တိုင်းဝန်ခံတယ်ကျွန်တော်ချမ်းသာတယ်ကျွန်တော်ကဖခင်ပိတ်တိတ်ပေးတဲ့လူဖြစ်တယ်ကျွန်တော်ဟာချမ်းသာတယ်ကျွန်တော်လိုချင်တာပဲကျွန်တော်ပြောတယ်နော်မလိုချင်တာကျွန်တော်လုံးဝမပြော Prophet နော်ကဲ Prophet ဆုကျေးဇူး Prophet ဆုကျေးဇူးကချမ်းသာတယ်မှာအယုံကြည်သူကိုတည်ဆောက်တယ်နော်အသင်းတော်ကိုတည်ဆောက်နေတယ်အသင်းတော်လို့ပြောရင်ကျွန်တော်ယုံကြည်သူကလည်းဖခင်ကြောင့်ဝင်းကိုပဲမြင်တယ်အသင်းတော်ဆိုတာကလူကိုပြောတာဖြစ်တယ်ယုံကြည်သူဖြစ်တယ်ပရောဖက်ဆုကျေးဇူးသည်ယုံကြည်တော်သူများကိုတည်ဆောက်တဲ့ဆုကျေးဇူးဖြစ်တယ်ဖြတ်စည်းတာမဟုတ်ဘူးနော်တည်ဆောက်တာနော်ဒါကြောင့်မို့ပြောပြမယ်ပရောဖက်မှန်သည်သည်တင့်ကိုတည်ဆောက်တဲ့စကားပဲပြောရမယ်တင့်ကိုဖြတ်စည်းတဲ့စကားပြောလာရင်တင့်ယုံတော့ရင်တကယ်ဖြစ်သွားမယ်โอเคနော်ဥပမာကျွန်တော်ပြောပြမယ်အမျိုးသမီးငယ်လေးချင်းအမျိုးသမီးငယ်လေးတယောက်ကိုလူငယ်တဲ့ဆယ်နှစ်တော့ကျွန်တော်တွေ့တယ်သူ့ကိုပရောဖက်ကားတဲ့သူ့ကိုပြောတယ်ငါးနှစ်အတွင်းတည်မယ်တဲ့ဆိုတော့ငါးနှစ်အတွင်းတည်မယ်ဆိုစကားကိုသူယုံသွားတဲ့အခါမှာကျွန်တော်စီလာဆူတောင်းခါနဲ့ဆရာတဲ့ကျွန်တော်ငါးနှစ်အတွင်းတည်မယ်လို့ပရောဖက်ပြုတ်တယ်ငါးနှစ်ပြည့်တော့မယ်တဲ့ဆိုတော့ငါးနှစ်ပြည့်တာနဲ့သူတည်ရတော့မယ်ဆိုသူယုံတဲ့အခါမှာသူအယံကြောက်သွားတယ်အဲ့ဒါကငါးနှစ်အတွင်းတည်မယ်ဆိုတဲ့စကားကတည်ဆောက်တာမဟုတ်ဖြတ်စီတာဖြစ်တယ်ဒါကြောင့်မို့ဒီစကားကိုသူကြိုက်တာပြောယေရှုနာမနဲ့ငါမယူဘူးလို့ပယ်ထုတ်လိုက်နော်မပရောဖက်ကအပြုတ်တဘောမပြောဘဲနဲ့အဖြတ်တဘောပြောယေရှုနာမနဲ့ဖြတ်တယ်လို့ပြော။ဘာကြောင့်လဲတင်သွားယုံရင်တကယ်ဖြစ်လာမှာဟုတ်တယ်မလား။ဒီအမျိုးသမီးဟာသွားယုံတယ်။ကျွန်တော်သူ့ကိုပြန်ဖြီးပေးရတယ်။တမီးဆရာယေရှုနာမနဲ့တက်တန်သူပေးတယ်။နှစ်တရာအသက်ရှိပါစေကျွန်တော်တက်တန်သူသူအယားပျော်ပြီးပြန်သွားတယ်တွေ့လား။ငါနဲ့အတူမှာတည်မယ်ဆိုတဲ့စကားကိုကျွန်တော်ပြန်ဖြေပေးတယ်။သူ့ကိုနှစ်တရာအသက်ရှိပါစေကျွန်တော်ကောင်းချီးပေးတယ်။ तू ဝမ်းမြောက်စွာနဲ့ပြန်သွားတယ်။ငါအသက်ရှိပြီဆိုဝမ်းမြောက်ပြန်တော့ဟုတ်တယ်နော်။တွေ့လား။တချို့ prophet တွေလည်းနော်ဒီယောက်ျားကနေမှကောင်းချီးမရှိဘူး။ तू နဲ့ကွဲမှဖခင်ကောင်းချီးပေးမယ်။ဒါကဖြတ်စီတယ်နော်။အိမ်ထောင်ကိုဖြတ်စီတယ်နော်။လုံးဝလက်မခံနဲ့နော်။ဒါမျိုး prophet ပြုလိုက်လုံးဝလက်မခံနဲ့အဲ့ဒါဖြတ်စီတယ်လို့ခေါ်တယ်။တင်သွားလက်ခံလို့တင်သွားယုံလိုက်ရင်တင်အိမ်ထောင်တကယ်ကွဲလာမှာ။ငါနဲ့အတွင်းတည်မယ်လို့နော်တည်စီးပွားပြတ်မယ်လို့သူတို့ prophet ပြုလို့တင်ယုံရင်တကယ်ဖြစ်မှာသူတို့ရဲ့ prophet စကားကြောင့်ဖြစ်တာမဟုတ်ဘူးအဲ့ဒီစကားကိုတင်သွားယုံလို့ဖြစ်တယ်နော် okay နော်ပြောပြမယ်လားရှင်းရှင်းပြောပြမယ်သူတို့ prophet ပြုလို့တင်တည်တာမဟုတ်ဘူးအဲ့ဒီစကားကိုတင်သွားယုံလိုက်တော့ဖြစ်သွားတာအခုကျွန်တော်က prophet ကကျွန်တော်နားမှာမြောက်များစွာရှိတယ်အများဖြစ်အပြုတ်တဘောပဲပြောတယ်ဟုတ်တယ်နော်ဆရာပိတ်တိတ်တက်လာပြီနော်အာမင်ယေရှုနာမနဲ့တင်ပါတယ်တွေ့လား
ကျွန်တော်တွားနေတဲ့လမ်းကဆရာဆရာကောင်းကြီးဖះကထပ်ပြုံးမယ်အာမင်တွေ့လားမကောင်းဘူးလားကောင်းတယ်လေကျွန်တော်တကယ်ယုံတယ်လေပရိုဖက်စကားကမန်လာမာလာကျွန်တော်မစစ်တော့ဘူးသူတီဆောင်တဲ့စကားပြောတော့ကြောင့်ကျွန်တော်ချက်ချင်းယုံလိုက်တယ်အဲ့စကားကိုယေရှုနာမနဲ့တိမ့်ပိုက်လိုက်တယ်တွေ့လားဒါကြောင့်ဒီနေ့ဘာကြောင့်လဲပရိုဖက်ဆိုတာကတီဆောင်တာဖြစ်တယ်ဒါကြောင့်မို့တီဆောင်တဲ့စကားကိုယေရှုနာမနဲ့တိမ့်ပိုက်ဖြတ်စည်းတဲ့စကားဆိုယေရှုနာမနဲ့ပယ်ချနားလည်လားဒါကြောင့်တင့်ဘဝဟာတင့်ယုံကြည်ချင်းကြောင့်ပဲဖြစ်သွားတာဟုတ်တယ်နော်။ဒါကြောင့်ကျွန်တော်ပရိုဖက်စကားကိုယုံတယ်ပရိုဖက်ပြောရင်ကျွန်တော်ချက်ချင်းယုံတယ်။ဘာကြောင့်လဲ?အပြုတ်တဘောပဲဖြစ်တယ်။ကျွန်တော်ကိုတီဆောက်တဲ့စကားဖြစ်တော့ကျွန်တော်ယုံတယ်ယုံတယ်။ကျွန်တော်ယုံတဲ့အတန်းနဲ့ဖြစ်လာတယ်အခုကြည့်ဖခင်များစွာကောင်းကြီးပေးလာတယ်။ဒါကြောင့်လဲကျွန်တော်ပရိုဖက်တီဆောက်တဲ့ဖခင်စကားကိုကျွန်တော်ယုံလို့ဖြစ်တယ်။ထိုနည်း၎င်းမှာပဲပရိုဖက်ပြုတ်တာကိုမဆောင်နဲ့တော့တင့်ကိုယ်တိုင်ပရိုဖက်ပြုတ်လို့ရတယ်။နားလည်လား?တင်ကိုယ်တိုင်ပရိုဖက်ပြုလို့ရတယ်တင်နေ့တိုင်းနေ့တိုင်းစကားပြောနေချင်းနေတင်ကိုယ်တင်ပရိုဖက်ပြုနေတာဖြစ်တယ်တင်ကိုယ်တင်ငါမကောင်းဘူးငါကအပြစ်သားဖြစ်တယ်ငါကစင်ရဲသားဖြစ်တယ်ငါပညာမရှိဘူးပြောလေတင်စင်ရဲလေပဲတင်ကိုယ်တင်ပရိုဖက်ပြုနေတာဖြစ်တယ်ဒီစကားမျိုးတွေဘယ်တော့မှမပြောနဲ့ငါတို့ပမာပြရလူတွေအယံတိမ်နေတယ်ကိုကိုဘယ်တော့မှကောင်းတာမပြောဘူးငါမလှဘူးငါပညာမရှိဘူးပတ်စာမရှိဘူးဒီစကားတွေဟာတင်ကိုယ်တင်ပရိုဖက်ပြုနေတာဖြစ်တယ်အရန်တကူကြည့်တယ်ဒါကြောင့်မို့တင်းစေလွတ်လိုက်ရင်ကြောမိသွားတယ်ပြန်လာလို့မရတော့ဒါကြောင့်ဒီနေ့ကနေစပြီးကိုစကားပြောတော့မယ်ဆိုရင်ကိုကိုကိုပြောရင်ကောင်းတာပဲပြောသူများကလည်းကောင်းတာပြအဲ့ဒါတင်းပရိုဖက်ပြုနေတာဖြစ်တယ်โอเคเนาะနှုတ်တကူပရိုဖက်စကားတကူเนาะကဲနံပါတ်2တစ်ချက်ပြီးစောပိုင်းတကူပြီးစောပိုင်းတကူယေရှုကဘာပြောလဲဆိုရင်ကိုလက်ဝါးကားတိုင်းကိုထမ်းပြီးနေ့တိုင်းငှားနောက်လိုက်ရမယ်နေ့တိုင်းကိုပြောတယ်နော်အပတ်တိုင်းလို့မပြောဘူးလှစင်လို့မပြောနေ့စင်လို့မပြောဘူးလူတော်တော်များများကလှစင်နေ့စင်နဲ့သွားကြတယ်နော်ယေရှုကပြောနေ့တိုင်းကနေသွားမနှက်ဖန်အတွက်မစိုးရိမ်နဲ့အနာကတ်ကိုဖျက်လိုက်ကြလားမနေ့ရက်အတွက်မစိုးရိမ်နဲ့မနေ့ရက်ဘလောက်ပဲမာမာနင်တောင်းပန်လိုက်အသွေးတော်နဲ့ဖျက်လိုက်ပြီတွေ့လားအသိကိုဖျက်တယ်ဒီနေ့ကျွန်တော်ဘဝကိုဆွဲချတာကအနာကတ်နဲ့အသိဖြစ်တယ်နော်ပြစ်ဆိုပါမဟုတ်ဘူးနော်အတိတ်ရဲ့အပြစ်အမှားကြောင့်ကိုကိုခွင့်မလွတ်နိုင်ဘူးခါတန်းခါနာပြန်ဆွဲလာတယ်အဲ့ဒါကပါလဲဆိုရင်ကိုကိုဆွဲချတာဖြစ်တယ်အတိတ်ကသူများပြောထားတဲ့အရာတွေသူများစူထားတဲ့အရာဆဲတာချီနှောင်တယ်ချီနှောင်ချင်းဆိုတာကမုံတီးချင်းဆိုအတိတ်ကမမေ့လို့ဖြစ်တယ်ချီနှောင်မုံတီးချင်းနဲ့အတိတ်ကိုမမေ့လို့ဖြစ်တယ်ဒါကြောင့်ကိုဘဝကိုဆွဲချတာကအတိတ်ဖြစ်တယ်အတိတ်ရဲ့အပြစ်အမှားတွေကိုခွင့်မလွတ်လို့ကိုကိုခွင့်မလွတ်လို့ဖြစ်တယ်။ဖယားကတော့တင့်ကိုခွင့်လွတ်လိုက်ပြီးတင့်ကိုတင်ခွင့်မလွတ်တော့ကြောင်းတင့်ဘဝကအတိတ်ကနေဆွဲထားတာဖြစ်တယ်။အနကတ်တော့စိုးရင်လည်းကြောက်ရွံ့နေငါတို့ဘယ်လိုစားမလဲဘယ်လိုတောင်းမလဲဟုတ်တယ်မလား။အဲ့ဒါစိုးရင်လေယေရှုကပြောတယ်မစိုးရင်နဲ့အနကတ်ကတင်နဲ့မဆိုင်ဘူးတဲ့။ကျွန်တော်နဲ့ဆိုင်တာကအနကတ်စိုးရင်လို့လည်းကောင်းမလားဟုတ်တယ်မလား။အနကတ်ကိုထိန်းလို့မရောက်လေကိုတည်းမဆိုင်ဘူးလေ။သွားစိုးရင်နေလို့ဘာမှမထူးလေဟုတ်တယ်မလား။ဆိုတော့အနကတ်ကိုနော်ဖြတ်လိုက်အတိတ်ကိုဖြတ်လိုက်အနာကတ်ကိုဖြတ်တယ်ဆိုတော့ဘာမှယူပါယုံမရှိဘူးပန်းနိုင်မရှိဘူးလို့ပြောတာမဟုတ်ဘူးတင်းယူပါယုံជីជីထားလို့ရတယ်ပန်းနိုင်ជីជីထားလို့ရတယ်ဒါပေမဲ့စိုးရင်ဆရာမလို့နေ့တိုင်းဖျားနေတော့ကျွန်တော်နဲ့ဖန်အတွက်မစိုးရင်ဒီနေ့ကျွန်တော်ပါလို့မလဲဒါပေမဲ့ကျွန်တော်စဉ်းစားတယ်အာဒီနေ့ကတော့ကျွန်တော်မီဒီယာနပုတ်လို့မယ်ကျင်းနှပ်ပြီဒီနေ့တနေ့သာဖျားပေးထားတဲ့အချိန်ကကျွန်တော်မီဒီယာနပုတ်လောက်တင်လိုက်ရင်လူတွေတောင်းချီကြည့်တယ်ကျွန်တော်ကျင်းနှပ်ပြီကျွန်တော်ရအချိန်ဒီနေ့အချိန်ကိုတန်ဖိုးရှောင်ကျွန်တော်တုံးလို့ရတယ်တွေ့လားပစ္စုပန်ကတကူရှိတယ်ဒီနေ့တင်ဆုံးဖြတ်လို့ရတယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်ဒီနေ့တင်ပါလို့မလဲတင်ဆုံးဖြတ်လို့ရတယ်မနေ့ကဆုံးဖြတ်မားခဲ့တာလဲမပြန်သွားနဲ့တော့ဒီနေ့အစ်စ်ပြန်ဆုံးဖြတ်ပိုကောင်းအောင်ဆုံးဖြတ်ပြစ်ဆုပ်ပိုင်တကူဖရားလည်းပြစ်ဆုပ်ပါမှာပဲရှိတယ်โอเคเนาะကျွန်တော်နားလည်ပိုရှင်းပြပေးမယ်တေချာနားထောင်ပါတရိษာနေကျွန်တော်ကြည့်တယ်เนาะကျွန်တော်အိမ်မှာခွေးတွေရှိတယ်ပင်နခါပေးရိုက်သူတို့ကျွန်တော်မမုံဘူးတလားခွေးတယ်လေပင်နခါပေးရိုက်သူတို့မမုံဘူးပြန်ကောင်းတယ်ပြန်ကောင်းတယ်ခွေးတို့ငါတို့တရိษံနေကြည့်အကုန်လုံးသူတို့မှာတရိษံတိုင်းမှာအတိတ်မရှိဘူးအနာကတ်မရှိဘူးသူတို့မှာပြစ်ဆုံးပါမယ်ရှိတယ်တို့လားအခုစားမယ်အခုခွေးဟောင်းမယ်အခုလှုပ်ရှားချက်လုပ်မယ်ပြီးရင်ခွေးကတော့အေးမနေ့ကလေးငါဟိုဖက်အိမ်မှာတော်လေလာတာပျော်လိုက်တာလို့မရှိဘူးနားလေလားမနေ့ကသူတို့မှာမနေ့ကဆိုတာမရှိဘူးမနေ့ဖန်ဆိုလည်းမရှိဘူးခွေးမှာမြတ်ပြီးပြစ်ဆုံးပါမယ်ရှိတယ်ကဲဖယားရောဖယားကလည်းပြစ်ဆုံးပါမယ်ရှိတယ်တွေ့လားဖျားဆိုတာကထာဝရရဲ့အချိန်ရဲ့ပေါ်မှာအသက်ရှင်တော့ကြောင့်ဖျားမှာအတိတ်ပြစ်ဆုံးပါအနာကတ်ဆိုတာမရှိဘူးเนาะပြစ်ဆုံးပါမယ်ရှိတယ်ဖျားမှာကဲလူခဏနှစ်ပေါင်း2000လုံးကယေရှုတည်တယ်ဆိုတာကိုငါတို့ကနှစ်ပေါင်း2000တောင်ကြာခဲ့တယ်လို့ငါတို့ကမြင်တယ်တကယ်တော့ဖျားကယေရှုကနေ့တိုင်းနေ့တိုင်းတည်လို့တည်နေတယ်နားလည်လားလူခဏနှစ်ပေါင်း2000လုံးတည်တာလဲအခုတည်နေအတူတူပဲဖျားကအတူတူပဲဒါကြောင့်မို့
ဖယားမှာတမိုင်းเจ้าဆိုတာမရှိဘူးအသက်ပြဆိုပါအနာကဆိုတာမရှိဘူးဘာကြောင့်လဲဖယားကအချိန်ရဲ့အပေါ်မှာအသက်ရှင်တော့ကြောင့်ဖြစ်တယ်လူပဲအသက်ပြဆိုပါအနာကအနာကရှိတယ်ဟုတ်တယ်နော်ဒါကြောင့်မို့ငါတို့ကိုပြဿနာဖြစ်စေတဲ့အရာကအသက်နဲ့အနာကဖြစ်တယ်အသက်ရဲ့ချီနောင်ချင်းမုံတီချင်းအသက်ကိုမမေ့နိုင်ချင်းအသက်ရဲ့အပြစ်တွေကိုခွင့်မလွတ်နိုင်ချင်းအနာကရဲ့ဆိုးရင်ချင်းပူပန်ချင်းစားဝတ်နေရေးကိစ္စအိမ်ထောင်ရေးကိစ္စအနာကရဲ့အနာကကိုဖျက်မယ်အတိတ်ကိုဖျက်မယ်ဆိုရင်ဒီနေ့ပြည့်စုံပိုင်းရဲ့တကူတင်ရလာမယ်ဟာလေလုယာအခုကျွန်တော်အခုပြောနေတာဒါကျွန်တော်ပြည့်စုံပါမယ်အခုလက်ရှိဒီနေ့ကျွန်တော်ပြောပိုင်ခွင့်ရှိတယ်ကျွန်တော်ဆုံးဖြတ်ပိုင်ခွင့်ရှိတယ်ကျွန်တော်အခွင့်တကူအားလုံးကျွန်တော်ပေါ်မှာရှိတယ်ဟုတ်တယ်မလားပြည့်စုံကျွန်တော်ဒီနေ့ဆုံးဖြတ်ချက်အားလုံးဒီကျွန်တော်ရဲ့အနာကတ်ကိုစကားပြောနေတာဖြစ်တယ်အနာကတ်ကိုမတော်နဲ့ဒီနေ့အကောင်းဆုံးလုပ်ဒီနေ့ကနောက်ကျရင်အနာကတ်ဖြစ်လာမယ်ဟုတ်တယ်နော်ဒါကြောင့်မို့ကျွန်တော်ဒီနေ့စိုက်ထားသမျှအားလုံးဒီကျွန်တော်ရဲ့အနာကတ်ဖြစ်တယ်โอเคနော်ဒါကြောင့်ပြည့်စုံပါမှာအသက်ရှင်ပါယေရှုနဲ့သူနေ့တိုင်းသွားနော်အတိတ်ကိုအကုန်ဖြတ်လိုက်နော်မားတာလည်းဖြတ်လိုက်မန္တာလည်းဖြတ်လိုက်အတိတ်ကိုဆွဲမယ်ဆိုကောင်းတာပဲဆွဲမကောင်းတာပြန်မဆွဲနဲ့ဟုတ်တယ်နော်အနာကမဆိုးရင်နဲ့ဖခင်ကပြောတာစာငက်တကောင်တော့ငါကပြစ်မထားဘူးလို့ပြောတယ်နော်ဒါကြောင့်မို့အနာကဖြတ်လိုက်နော်ဒါဆိုရင်ဒီဝါမြောက်လာမယ်နံပါတ်3တစ်ချက်တင့်အထက်မှာရှိတဲ့တကူကပါလဲဆိုရင်နော်နံပါတ်3ကပါလဲ prophet ရဲ့စကားတကူprophet ဆိုတာက prophet ပြုတာပဲပြောတာမဟုတ်ကိုတိုင်ကိုလည်း prophet ပဲနော်ကိုပြောတဲ့စကားအလုံးကကိုကို prophet ပြုနေတာဖြစ်တယ်စကားရဲ့တကူနံပါတ်1ကပြစ်ဆုတ်ပိုင်ရဲ့တကူနံပါတ်3ကအာယုံဆူဆိုင်ရဲ့တကူ focus နော်အာယုံဆူဆိုင်ရဲ့တကူအာယုံဆူဆိုင်တဲ့နာတကူရှိတယ်နော်ပေတု line ကိုအာယုံစိုက်တဲ့ခါမှာပြုတ်ချသွားတယ်ယေရှုကိုစိုက်တဲ့ရွေး line ပေါ် line ရှောက်လို့ရတယ်နော် okay နော်ရေပေါ် line ရှောက်လို့ရတယ်တာဝိတ်ဖျားရဲ့တတ်နိုင်ခြင်းကိုအာဇုံစားတဲ့အခါကိုရီးယားကိုတိုက်ရင်းတယ်ရှောလူကိုရီးယားရဲ့စစ်ကြောကြည့်မှုကိုကြည့်တဲ့အခါမှာသူကြောက်ပြီးမတိုက်ရဲဘူးဟုတ်တယ်နော်ယောရှုနဲ့ကလက်ဖျားရဲ့ဂတိတော်ဆွဲလန်းတော်ကြောင့်ခဏံပြီးကိုဝင်တိုက်ရဲတယ်ဟိုဆေယောက်နော်ဟိုဆေယောက်ကပါလေခဏံပြီးမှာရှိတဲ့ထောင်ထောင်မောင်းမောင်းကိုတွေ့ပြီးမှသူတို့ကိုသူတို့နံကောင်လို့မြင်သွားတယ်တွေ့လားစူးဆိုင်မှုအရင်ရင်ကြည့်တယ်ငါတို့အာယုံစိုက်တဲ့နေရာမှာကြီးလာတယ်နော်ဒါကြောင့်မို့ယောဂါကိုအယုံဆိုင်ယောဂါကကြီးလာတယ်စင်ရချင်းကိုအယုံဆိုင်စင်ရချင်းကကြောက်စရာကောင်းလာတယ်နတ်ဆိုးကိုအယုံဆိုင်နတ်ဆိုးကကြီးလာတယ်ပြီးတဲ့ခါမှာအိမ်ထောင်မှလည်းတည်လို့ပဲအမျိုးသမီးတွေအိမ်ထောင်တွေကိုယောက်ျားကိုအယုံဆိုင်တဲ့နေရာမှာသူ့ရဲ့အားနဲ့ချက်ကိုမဆိုင်နဲ့အားနဲ့ချက်ကိုဆိုင်ရင်သူ့ကိုဆွဲချတာဖြစ်တယ်သူ့ရဲ့အားသာချက်ကိုအယုံဆိုင်ပြီးအတီးပြုတ်ပဲအိမ်ထောင်ရှင်မတွေတင့်ယောက်ျားအောင်မြင်စေချင်တယ်ကောင်းစားစေချင်တယ်ဆိုရင်ကျွန်တော်တော့ချက်ပေးမယ်တေချာနာထောင်တော့အိမ်ထောင်ရှင်တွေယောက်ျားတိုင်းမှာစီလိုမဖြစ်ချင်ဘူးဟီလိုပဲဖြစ်ချင်တယ်တေချာနာထောင်တော့အရန်တမိုးရှိတာရပြောပြမယ်ယောက်ျားတိုင်းမှာစီလိုမဖြစ်ချင်ဘူးဟီလိုပဲဖြစ်ချင်တယ်ကိုမိသားစုအတွက်ကိုသားသမီးတော့ဟီလိုဖြစ်ချင်တယ်ဒါကြောင့်မို့ယောက်ျားရဲ့စီလိုဖြစ်တဲ့အရာကိုတင်သွားထောက်လိုက်ရင်သူစိတ်သက်ကြသွားမယ်သူစီလိုဖြစ်သွားမယ်ယောက်ျားကဟီလိုဖြစ်နေတဲ့အရာကိုတင်မြင်ပြီးထောက်မယ်ဆိုရင်အတီးပြုတ်ပေးမယ်ဆိုရင်မြောက်ပေးမယ်ဆိုရင်တင်းယောက်ျားကတော်လာမယ်ကောင်းလာမယ်ဟုတ်တယ်နော်ဒါကြောင့်မို့ယောက်ျားရဲ့အားနဲ့ချက်ကိုဘယ်တော့မှအာယုံမဆိုင်နဲ့အာယုံဆိုင်ကြီးလာတယ်ဟုတ်တယ်မလားဥပမာယောက်ျားအမားကိုပဲအာယုံမဆိုင်နဲ့သူမားခဲ့တယ်ဟုတ်ပြီငါခွင့်လွတ်လိုက်တယ်သူဟိုကောင်မနဲ့တော်မားတယ်ကိစ္စမရှိဘူးငါခွင့်လက်တယ်ဒါပေမဲ့အဲ့ဒါကိုအကျဉ်းချင်းပြန်ပြောတယ်ယောက်ျားနင်ပဲသွားလာတယ်နင်ဖုန်းနံပါတ်ချိတ်တယ်ဟုတ်တယ်မလားနင်သူနဲ့ပြန်သွားချင်းတွေးလာဒီအရာကိုတင်အာယုံဆိုင်တဲ့ရင်သူကတကယ်ဖြတ်သွားပြီနော်အဲ့ဒီကောင်မလေးသူဖြတ်သွားပြီဒါပေမဲ့တင်ကခွင့်မလွတ်နိုင်ဘူးဒီအချောင်းမဲ့အချိန်ချင်းပြောရင်သူစိတ်ဆိုးပြီးပြန်သွားလိမ့်မယ်နားလည်လားကိုသားသမီးလည်းဒီလိုပဲသူကောင်းတာလုံလတ်နဲ့အကောင်းမမြင်ပြက်မကောင်းတာပဲပြောရင်ငါတလောက်ကောင်းတာလုပ်တာငါအမေဖေငါငါအကောင်းမမြင်ငါဆိုးလိုက်မယ်ဆိုရင်သူလုံမှာဟုတ်တယ်မလားတွေ့လားတချို့လူကလေနော်ဥမာထားရပါတော့သူအရက်မတောက်ဘူးသူကအရက်တောက်တယ်ဆိုအခြေချင်းဆွဆွိုင်းသူတောက်လာမှာဟုတ်တယ်မလားကိုသားသမီးလည်းဒီလိုကိုယောက်ျားလည်းဒီလိုပဲယောက်ျားအိမ်ပြန်လာတဲ့အခါမှာသူပြောအောင်လုပ်ပြရမယ်တစ်ချိန်လုံးညီးသွားနေတဲ့အပြစ်တင်နေတဲ့ဟုတ်တယ်မလားအိမ်ကနေမောင်းထုတ်နေတယ်ဆိုရင်ယောက်ျားအိမ်မပြန်ချင်တော့ဟုတ်တယ်နော်ယောက်ျားအိမ်မပြန်ချင်အောင်တင်ပဲလောက်တာဖြစ်တယ်အိမ်ထောင်တာယာဖို့ဆိုတာမိမိုင်းနှုတ်မှာပဲရှိတယ်မိမိုင်းရအာယုံမှာပဲရှိတယ်ဒီအိမ်ထောင်တာယာချင်းနေဆိုရင်တင်းယောက်ျားရဲ့ကောင်းတဲ့အကွက်ကိုအာယုံဆိုင်ဆွဲထုတ်နားလေလားအလုတ်ပြုတ်လာယောက်ျားငါတို့ဘလို့စားမလဲဘလို့မလုံနဲ့အလုတ်ပြုတ်လာတဲ့ပတ်စာမရှိဘူးဆိုရင်ယောက်ျားငါတို့ဘလို့စားမလဲမလုံနဲ့ကိုယောက်ျားကိုစိတ်ချမှုပေးတံတရားတော့မပေးနဲ့နားလေလား
အချိန်နေဘလိုပဲဖြစ်ပါစေငါယောက်ျားဘလောက်ပဲပိန်းစားဖြစ်နေပါစေငါယောက်ျားဘလောက်ပဲအယက်တမဖြစ်နေပါစေယောက်ျားငါနင့်ကိုယုံတယ်နင့်ငါအိမ်ထောင်ဦးစီးကိုဦးဆောင်နိုင်မလို့ငါယုံတယ်ငါနင့်ကိုစိတ်ချတယ်ဖះကလည်းငါစိတ်ချတယ်ဒါဆိုရင် तू ကဟီးရိုးဖြစ်ချင်တဲ့စိတ်ပေါ်လာမယ်ဟုတ်တယ်နော်ယောက်ျားလည်းဒီလိုပဲကိုမိန်းမကိုနော်ကဲမိန်းမဟင်းချတဲ့လေးငါမျိုးချတဲ့တမျိုးကပေါ့တယ်တမျိုးကငန်တယ်တမျိုးကဆက်တယ်တမျိုးကကောင်းတယ်ဆက်တာပဲတော့မပြောနဲ့လေငန်တာပဲတော့မပေါ့တာပဲတော့မကောင်းနဲ့လေတချို့လူကလေဘတော်အရန်ကြီးများနဲ့သမင်းစားရင်လည်းကြီးများတယ်တီတပွဲကောင်းနေဆိုရင်အဲ့ဒီကောင်းတဲ့တပွဲကိုအာယုံဆိုင်ပြီးပြောလေဟုတ်တယ်နော်ဟာငါမင်းမနင်ချက်တာအရန်ကောင်းတယ်ဒါပေမဲ့ဟိုတပွဲကဆက်နေပေမဲ့ငန်နေပေမဲ့တော့ကယုံမဆိုင်နဲ့တင်းရအာယုံကကောင်းတဲ့တစ်ခုကိုပဲအာယုံဆိုင်ဟာဒီမင်းမနင်ချက်တဲ့ချက်တိုင်းရင်အရန်ကောင်းတာပဲနင်းလောက်တော်တဲ့မင်းမမရှိဘူးကပါမှာနင်းလောက်တော့ချက်တော်တဲ့မင်းမမရှိဘူးဟုတ်တယ်မလားအတီးပြုတ်လိုက်အဲ့ဒါဆိုရင် तू ချက်ထားတဲ့ဟင်းတွေမောထားတဲ့အရာအားလုံးအမောပြေသွားမယ်မော်ဒယ်မော်ဒယ်တဲ့ပင်လန့်ပင်ပန်းတဲ့ယောက်ျားကိုလည်းချက်ချူရသေးတယ်ယောက်ျားကလည်းအကောင်းမပြောဘူးဟင်းကငါနဲ့ချိုတဲ့ခဏခဏကဲရဲရင်ဘသူကကြာကြာချက်ချူနေမှာဟုတ်တယ်မလားဒါဆိုနင်တလောက်ကြီးမြတ်နေအပြင်မှာတော့စားတော့ဟုတ်တယ်မလားတွေ့လားအာယုံဆိုင်တဲ့နေရာမှာအားနဲ့ချက်ကိုပဲအာယုံဆိုင်တော့ကြောင်းအားနဲ့ချက်ကကြီးလာတဲ့ကြီးလာတော့မိန်းမကဟင်းမချက်ချူတော့ဟုတ်တယ်နော်ပါလို့ရမလဲဆိုရင်မိန်းမဟင်းချက်တာအရန်ကောင်းတယ်လို့အတီးပြုတ်ပဲဒါဆိုမိန်းမလည်းကောင်းတယ်မလားတာသမီးလည်းဒီလိုပဲတာသမီးဘလောက်ပဲဆိုးဆိုးနင်ကိမ်းနေမစောနဲ့နင်တာနေမလုံနဲ့လို့သွားအယုံမဆိုင်နဲ့သူ့ရဲ့ကောင်းကွက်တစ်ခုကိုရအောင်ရှာရှာပြီးမှအဲ့ဒီအကောင်းကွက်ကိုအတီးပြုတ်ပေးအဲ့ဒါဆိုရင် तू ကောင်းလာမှာဖြစ်တယ်ဒါကြောင့်အာယုံဆူဆိုင်မှုအရာအရေးကြီးတယ်ဒါကြောင့်ကိုယ့်ရဲ့အာယုံဒီစီရင်ချင်းပေါ်မသွားနဲ့အကျွေးပေါ်မသွားနဲ့ယောဂါပေါ်မသွားနဲ့မဖြစ်နိုင်တဲ့အပေါ်မသွားနဲ့အဲ့အာယုံဆိုင်လေးလေးကြီးလေးလေးပဲเนาะဒါကြောင့်ကျွန်တော်အာယုံကဘယ်မှာဆိုက်ရမလဲဆိုရင်ဖခင်ရဲ့တတ်နိုင်ခြင်းဖခင်ရဲ့တကူเนาะဖခင်ရဲ့မေတ္တာမပြောင်းလဲတဲ့မေတ္တာဘုရားရဲ့ကတိတော်မှာဆွဲလာနေဆိုရင်ဒီနေ့အရောက်စီတိုင်းအောင်မြင်တော့တို့ဖြစ်လာမယ်ဒါကြောင့်မို့အာယုံဆူဆိုက်မှုမလားကိုမိသားစုမှာဒီလိုသုံးပါเนาะကိုပြတနာဖြစ်လာရင်ကိုရဲ့အာယုံဆူဆိုက်ကပြတနာပေါ်မှာမရောက်နဲ့ဘုရားပေါ်မှာရောက်ပါအာယုံဆူဆိုက်မှုမာတော့ကြောင့်ဒုက္ခရောက်တယ်ငါတို့ညီးသွားတဲ့အခါမှာငါတို့ဘာကိုအာယုံဆိုက်တယ်လဲမကောင်းတဲ့အရာအာယုံဆိုက်လို့ညီးသွားတာငါတို့ဘုရားကိုချီးမွမ်းတဲ့အခါငါတို့ဘာကိုအာယုံဆိုက်တယ်လဲဖះကောင်းမြတ်ချင်းကိုအာယုံဆိုင်လို့ချီးမွမ်းနိုင်တာဟုတ်တော့မလားဖះကောင်းမြတ်ချင်းကိုအာယုံဆိုင်လို့ချီးမွမ်းနိုင်တာငါတို့ညီးသွားတာလေဖះကောင်းမြတ်ချင်းကိုအာယုံမဆိုင်ဘဲနဲ့ပြတနာကြီးပဲသွားအာယုံဆိုင်နေလို့ငါတို့ကနော်ညီးသွားတာဟုတ်တယ်မလားဒါကြောင့်တင့်ရအာယုံအရာအရေးကြီးတယ်တင့်ရအာယုံဒီတကူဖြစ်တယ်โอเคနော်တကူဖြစ်တယ်တင့်အာယုံဆိုင်တဲ့အရာဟာကောင်းနေရှိမကောင်းနေရှိကြီးလာမယ်โอเคနော်ဒါကြောင့်မို့မိန်းမတွေကိုယောက်ျားကောင်းစားခြင်းယောက်ျားကောင်းတာပဲအာယုံဆိုင်ပြီးအတီးပြုတ်ပေးပါနော်သူမိုင်းလည်းခွင့်လို့ပေးပါနော်ပြီးတော့မငီးနဲ့မဆူနဲ့အပြစ်တွေမတင်နဲ့အိမ်ထာမှာငရေဖြစ်သွားမယ်ဟုတ်တယ်နော်မိပတွေကိုသားတိုင်းမျိုးကိုကောင်းကွက်ပဲအာယုံဆိုင်ပြီးတော့အတီးပြုတ်ပေးပါယောက်ျားတွေကိုမိမရဲ့ကောင်းကွက်ကိုပဲအာယုံဆိုင်ပြီးအတီးပြုတ်ပေးပါအဲ့ဒါဆိုရင်တင်ဟင်းကောင်းကောင်းနဲ့စားရမယ်ဟုတ်တယ်မလားတင်နှုတ်ချိုရင်နေဟင်းကောင်းကောင်းစားရမယ်သူဟင်းချက်တာဘလောက်ပဲမကောင်းကောင်းကောင်းတာပဲပြောဟုတ်တယ်နော်အဲ့ဒါဆိုရင်သူကပူကောင်းအောင်လုပ်ချင်တာဟုတ်တယ်နော်ဒါကြောင့်မို့ဒီ၃ခုကအတဲမှာရှိပြီငါတို့မသုံးတာကြောင့်ဒုက္ခရောက်တာဖြစ်တယ်နောက်တကူ professor ကတကူကိုနေ့တိုင်းပြောနေချင်းဒီကိုကို professor ပြုနေတာဖြစ်တယ် professor ပြုလာပြီဆိုရင်တီဆောင်ဆရာရှင်ယေရှုနာမနဲ့တင်ပတ်ယူပါဖြတ်စည်းဆရာရှင်ယေရှုနာမနဲ့ခြေပါပါ professor ကကြောင့်တင်ဒုက္ခရောက်တာမဟုတ်ဘူးအဲ့စကားကိုတင်သွားယုံတော့ကြောင့်ဒုက္ခရောက်သွားတာဖြစ်တယ် okay เนาะပြီးဆုံးပါမှာအသက်ရှင်ပါအတိတ်ကိုဖြတ်လိုက်ပါအနာဂတ်ကိုဖြတ်လိုက်ပါအာယုံဆူဆိုင်တဲ့နေရာမှာเนาะကြီးထွားလာမယ်ဒါကြောင့်မို့တင်းအာယုံဆူဆိုက်ချင်းဒီကောင်းကွက်ကိုပဲအာယုံဆိုင်ပြီးမှဆွဲထုတ်ပါဥပမာပေါ့နော်ကျွန်တော်မှအာတာချက်ရှိတာအာနဲ့ချက်ရှိတယ်ကဲကျွန်တော်အာနဲ့ချက်ကိုအာယုံဆိုင်နေရင်ကျွန်တော်လဲမှာပေါ့ဟုတ်တယ်မလားအချိုးတိတ်မရှိဘူးလေကျွန်တော်အာတာချက်ပေါ်မှာကျွန်တော်အာယုံဆိုင်ပြီးကျွန်တော်ဖိပြီးအလုပ်လုပ်တယ်ဟုတ်တယ်မလားကျွန်တော်ဂီတာမတီးတတ်ဘူးကီးဘုတ်မတီးတတ်ဘူးဝါသနာလည်းမပါဘူးဒါပေမဲ့ဒီအရာကိုကျွန်တော်အာနဲ့ချက်ဖြစ်တယ်ကျွန်တော်တီးဖို့လည်းအချိန်နော်မပေးနိုင်ဘူးတင်ဖို့လည်းအချိန်မပေးနိုင်ဘူးကျွန်တော် praise and worship လုပ်တဲ့အခါမှာတီးတဲ့လူဖះပို့လာပေးတယ်ဟုတ်တယ်နော်ပြီးပြီတယ်ဟုတ်တယ်မလားကျွန်တော် prophet ဆုကျေးဇူးမရှိဘူးဒါပေမဲ့ prophet တွေကျွန်တော်များများနားမှာမြောက်များစွာရှိတယ်ကျွန်တော် prophet ဆုကျေးဇူးမလိုဘူးဘာကြောင့်လဲ prophet တွေရှိနေတယ်ဟုတ်တယ်မလားဒါကျွန်တော်ဆုကျေးဇူးမဟုတ်ဘူးကျွန်တော်ရဲ့ဆုကျေးဇူးတည်အလင်းပေးခြင်းဖြစ်တယ်နှုတ်ကပတ်တော်နဲ့အလင်းပေးခြင်းဖြစ်တယ်ဒီအရာကိုကျွန်တော်ဖြီးပြီးလုပ်တာဖြစ်တယ်ကျွန်တော်ဆုကျေးဇူးတည်ရောက်တဲ့နေရာတိုင်းမှာကားတိုင်းတကူကိုဟောတယ်မျိုးစီအကြောင်းဟောတယ်ဟုတ်တယ်မလားဝိညာဉ်တော်မီးဝိညာဉ်တော်မို့အကြောင်းဟောတယ်အတိကတိသုံးချက်ကိုပဲကျွန်တော်ဟောတယ်ကျွန်တော်ပွင့်ရအဲ့ဒါပဲအဲ့ဒါကိုကျွန်တော်အာယုံဆိုင်ပြီးမှစာမတတ်တဲ့လူအဖွားကြီးအဖိုးကြီးတောင်နားလည်အောင်ကျွန်တော်ကရှင်းပြတတ်တယ်ဒ
ဒါကျွန်တော်စုချင်းစုဖြစ်တယ်เนาะဒါကြောင့်မို့ဒီနေ့ကျွန်တော်ကြမ်းချက်တစ်ချက်မှမပေးဘဲဒီနှုတ်ကိုကြမ်းစာပြအကြောင်းအရာကိုဆွဲထုတ်ပြီးတော့အလင်းမြင်တော့အောင်ကျွန်တော်လုပ်ပြတာဖြစ်တယ်ဒါဟာကျွန်တော်စုချင်းစုတဆွန်ဒီပေါ်မှာကျွန်တော်အာယုံဆိုင်ပြီးအလုပ်လုပ်သွားမယ်ဟုတ်တယ်เนาะအားနဲ့ချက်ပေါ်မှာအာယုံသွားမဆိုင်နဲ့เนาะအကျိုးသိမ့်မရှိဘူးကိုယ့်ရဲ့အားသာချက်ပေါ်မှာအာယုံဖြီးပြီးမှအဲ့ပေါ်မှာဖွင့်ပြအောင်လုပ်ပါလို့အားပေးချင်တယ်เนาะဒီသုံးခုအရေးကြီးတယ်เนาะရွှေငွေအထောင်တောင်းတဲ့တန်မိုးရှိတယ်နုတ်တကူပြစ်စောပန်တကူအာယုံဆုဆချင်းတကူဒီသုံးခုကိုမင်္ဂန်စွာသုံးမယ်ဆိုရင်တင့်ဘဝထူချလာမယ်ပြောင်းလဲလာမယ်ဖခင်များစွာကောင်းချီးပေးလာမယ်အရောက်တိုင်းဖခင်ကောင်းချီးပေးပါစေယေရှုနာမဖြင့်ကောင်းချီးပေးပါတယ်